เนี่ยมาปริตติเนี่ยพอยีซวาโนเซซะกาเปียวเนี่ยวิดีโอนี้จ้ะปริตติอิจฉิปูเนี่ยได้ลิลิพันติลาร์ မြန်မာနွေဖွာထန်ရုပ်တံမင်းသမီးချော်လီလီလီပန်တီလာဟာထိုင်းမှာတင်မကပဲနဲ့မြန်မာပြည်မှာလဲပရိသတ်အခိုင်အမာရရှိထားတဲ့သူလေးဖြစ်ပါတယ်အသက်လေးလေးငယ်တယ်လို့နှုတ်ဖက်ပြီးတော့လပလုံးတဲ့လီလီလေးဟာသူရဲ့ဗီဒီယိုလေးအပေါ်မှာပရိသတ်ဒီအပေါ်မှာလဲတကယ်ကိုအာရုံစူးစိုက်ပါတယ်သူအချက်တဲ့ပရိသတ်ဒီကိုလဲနှွေးထွေးပြီးတော့ဖော်ယူရေးစာဆက်ဆံတက်တာကြောင့်ထိုင်းနှုတ်ပညာရှင်တွေကြားမာတော
Like and follow below video. I'll be doing that. I'll see you tomorrow.